ပြန်လာရခြင်းညာတဲ့အချိန်မှာတောင်မှကျွန်တော်တို့ကဒဇင်မထောင်ဘူးတစုခွဲတာမဟုတ်ဘူးเนาะကျွန်တော်တို့ရဲ့တည်တံ့ကိုကြိုးစည်းပွားအတွက်လှုပ်တာမဟုတ်ဘူးဆိုတာကိုကျွန်တော်အနေနဲ့ပြောဆိုခဲ့ပြီးဖြစ်ပါเนาะခုနပြောသလိုအစဉ်ပြေမဲ့ကိုပိုင်စုဖွဲ့မှုပုံစံပန်တီးတာဖြစ်ပေမဲ့ကျွန်တော်တို့ကဒီကြဆိုတဲ့အတိတ်ပဲမဟုတ်ကြံတဲ့တိုင်းရင်းသားညီကိုတွေလိုပဲเนาะကိုကို့အားနဲ့ကိုအစဉ်ပြေမဲ့စုဖွဲ့မှုပုံစံဖန်တီးပြီးတော့တော်လိုင်းရင်မှာတော့အားလုံးနဲ့လက်တွဲသွားမှာပါ energy နဲ့လက်တွဲမယ်တိုင်းရင်းသားညီကိုတွေနဲ့လက်တွဲမယ်လက်မတွဲချင်တဲ့လူတွေကတော့ဟောကျွန်တော်တို့မတတ်နိုင်ဘူးပေါ့ဗျာလက်တွဲချင်တဲ့သူတွေနဲ့တော့နိုင်ငံရေးသဘောထားမှန်တဲ့သူတွေတိုင်းနဲ့တော့ကျွန်တော်လက်တွဲသွားမှာပါဒီတော်လိုင်းလမ်းကြောင်းပေါ်မှာအားလုံးနဲ့အတူတူရှောက်မှာပါအားလုံးမင်္ဂလာပါ Freedom of Myanmar Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တည်ထူတည်ငောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ Channel ကို Subscribe လုပ်ထားဖို့တောင်းဆိုပါရစေနိုင်ငံဆွေးနွေးသံတမ်းချက်တွေကိုဝင်ရောက်ကြည့်ရှုလေးလာဝေဖန်သံတမ်းကြပါခင်ဗျာအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်သမရမြန်မာနိုင်ငံတော်အမျိုးသားညီညွတ်ရေးအစိုးရနိုင်ငံတော်သမရယုံကစက်တင်ဘာလ12ရက်နေ့ရက်စွဲနဲ့စာတစောင်ထုတ်ပြန်ခဲ့ပါတယ်။ဒီစာထဲမှာတော့အမျိုးသားညီညွတ်ရေးအစိုးရအယားကြီးသမရကြီးဒူဝါလက်ရှိလာနဲ့ကာကွယ်ရေးဝန်ကြီးဦးရီမွန်တို့ဟာ2023ခုနှစ်မေလ2ရက်နေ့မှာမြန်မာတော်ဝင်နဂါးတက်တော် MRDA ခေါင်းဆောင်ဘိုနဂါးနဲ့ဇွန်မီတင်ကနေတဆင့်လက်ခံတွေ့ဆုံခဲ့တယ်လို့ဖော်ပြထားပါတယ်။ဒီလိုလက်ခံတွေ့ဆုံစဉ်ကမြေပြင်ကတပ်ဖွဲ့တွေအနေနဲ့ကာကွယ်ရေးဝန်ကြီးဌာနရဲ့ COC အောက်မှာဆောင်ရွက်ဖို့ NUG အစိုးရကတိစောက်လျက်ရှိတဲ့အုပ်ချုပ်ရေးကာကွယ်ရေးရန်ရဲတွေနဲ့ပူးပေါင်းဆောင်ရွက်ဖို့နဲ့တော်လိုင်းရေးအလွန်ကာလမှာအကောင့်ထဲပေါ်မဲ့လုံခြုံရေးကဏ္ဍပြည်ပြင်ပြောင်းလဲရေးအစီအစဉ်မှာလက်ခံပါဝင်ဖို့ဆွေးနွေးခဲ့တယ်လို့ဖော်ပြထားပါတယ်။ဒါအပြင်အခြားဘလို့အစ်မျိုးကိုမှသဘောတူညီခဲ့တာမရှိဘူးလို့လည်းဖော်ပြထားပါတယ်။ကျမတို့ဒီနေ့အစီအစဉ်ကတော့ပြီးခဲ့တဲ့စက်တင်ဘာလ9ရက်နေ့ကဗမာမျိုးသားတော်လှန်ရေးတပ်မတော် BRNA ကိုဖွဲ့စည်းတည်ထောင်လိုက်တဲ့ဘိုနဂါးကိုဒီထုတ်ပြန်ချက်နဲ့ပတ်သက်ပြီးတော့ဆက်သွယ်မေးမြန်းသွားမှာဖြစ်ပါတယ်ရှင်။ဟုတ်ကဲ့ဘိုနဂါးမင်္ဂလာပါ။ဟုတ်ကဲ့မင်္ဂလာပါမိုင်မေဟုတ်ကဲ့။ဟုတ်ကဲ့အဲ့တော့ကျမပထမဆုံးမေးချင်တာကဒီပေါ့နော်ဒီထုတ်ပြန်ချက်နဲ့ပတ်သက်ပြီးတော့ဘိုနဂါးဘာများပြောချင်ပါသလဲရှင်။ဒီထုတ်ပြန်ချက်ထွက်လာတဲ့နေ့ကပေါ့နော်ကျွန်တော်မိတ်ဆွေတွေဒီထုတ်ပြန်ချက်နဲ့ပတ်သက်ပြီးတော့လင်းဖို့လာတယ်ဒါဟိုဖတ်ကြည့်ပါအောင်ပေါ့ဒီလိုထုတ်ပြန်လာတယ်ဆိုတာပြတဲ့အခါမှာဖတ်ကြည့်လိုက်တယ်အဲဒီကောင်ဒီထုတ်ပြန်ချက်ရဲ့နပူးစည်းမှာကတည်းကကျွန်တော်ကြည့်လိုက်တော့ဘာတွေ့ရလဲဆိုတော့ဒီမှာသမရယုံငါထုတ်တယ်ဆိုတာတစ်ချက်အဲ့ဒီမှာသကလုံးလေးတစ်ခုပို့လာတယ်ပေါ့နော်သမရယုံရဲ့ပြောရေးသမရယုံရဲ့ပြောရေးဆိုကောပုံကိုရဲ့ဒီထုတ်ပြန်ချက်သဘောမျိုးအဒီမှာတွေ့ရတယ်ပေါ့ဆိုတော့ဒီသမရာယုံရဲ့လို့လည်းမဟုတ်ဘူးပေါ့နော်သမရာယုံကိုစားပြူတာလည်းလုံးကိုစားပြူတာလည်းမဟုတ်ဘူးသမရာယုံရဲ့ပြောရေးဆိုကွန်ရဥကျော်ဇော်ရဲ့အထုတ်ပြန်ချက်မျိုးပေါ့နော်အဲ့ဒီမှာဒီ COC ကိစ္စတွေကလွဲပြီးတော့တခြားကိစ္စတွေမပါဘူးဆိုတဲ့ဟာအတွေ့ရတယ်ပေါ့နော်ဒါကတော့ကျွန်တော်တို့ဒီ BNI ဖွဲ့တဲ့အချိန်မှာကျွန်တော်အနေနဲ့ဒီမိန်ကွန်းထဲမှာလည်းသမရာကြီးနဲ့ဝင်ကြီးနဲ့ကိုကျွန်တော်တွေ့ဆုံခဲ့တဲ့အကြောင်းထည့်ပြီးတော့ပြောထားတာနဲ့ဆက်ဆက်လိုက်မယ်လို့ယူဆရပါနော်အဲ့ဒီမှာကျွန်တော်ပြောတဲ့အထဲမှာဒီဝန်ကြီးနဲ့တော့လူကိုယ်တိုင်တွေ့ဆုံခဲ့တယ်ကျွန်တော်ဝန်ကြီးရဲ့သမရရဲ့အဲကျွန်တော်ရဲ့ပေါ့နော်တခြားကမကတာပြုပေးတဲ့ပုံကိုတယောက်ရဲ့ကတော့ကျွန်တော်တို့ကဇုံနဲ့တွေ့ဆုံခဲ့ကြရတယ်ဆိုတဲ့အကြောင်းပေါ့နော်ဒီ BNI နဲ့ပတ်သက်ပြီးတော့ဆွေးနွေးခဲ့တယ်ဆိုတဲ့အကြောင်းလည်းကျွန်တော်ထည့်ပြောပြတယ်အာတကယ်တော့ကျွန်တော်တို့ကဟိုတကယ်လဲဒီကိစ္စဆွေးနွေးပြခဲ့ပါတယ်ဆွေးနွေးတာကမှအဲကျွန်တော်မေလ၁ရက်နေ့မေလာတရနေ့မှာတကြိမ်ပေါ့နော်ကျွန်တော်နဲ့သမရာကြီးကိုတွေ့နိုင်ဖို့ကမကထာပြုပေးတဲ့ဒီနိုင်ငံရေးနယ်ပယ်ကပုံကိုတယောက်ပေါ့နော်သူကကမကထာပြုပြီးတော့သမရာကြီးနဲ့တွေ့တယ်တွေ့တဲ့အချိန်မှာကျွန်တော်တို့အချက်နှစ်ချက်ဆွေးနွေးခဲ့တယ်တစ်ချက်ကတော့ကျွန်တော်တို့နိုင်ငံရဲ့အဓိကကြားတဲ့ပြုပြင်ပြောင်းလဲမှုတစ်ခုကိစ္စကိုဟိုနံပါတ်1အချက်အနေနဲ့ဆွေးနွေးတယ်နံပါတ်2အချက်ကတော့အဲ့ဒီအထဲမှာလိုက်ပါဆောင်ရွက်နိုင်ဖို့ကျွန်တော်တို့ဒီအညာကလည်းပြင်ဆင်ထားတဲ့ကျွန်တော်တို့ရဲ့ဒီ BNI ဖွဲ့စည်းပေါ့เนาะအဲ့ဒီကိစ္စဆွေးနွေးခဲ့တယ်နှစ်အချက်ပေါ့เนาะအဲ့ဒီမှာ BNI ဖွဲ့စည်းဖို့ကိစ္စကျွန်တော်တို့ဒီဥယျာဉ်မွန်နယ်လဲကျွန်တော်တို့လူချင်းတွေ့ပြီးတော့ဥယျာဉ်မွန်နယ်လဲကျွန်တော်တို့ဆွေးနွေးထားတဲ့အကြောင်းသမရာကြီးကိုအဲ့ဒီကပြောပြတယ်အဲ့ဒီမှာသမရာကြီးကကောင်းပါတယ်ပေါ့เนาะတကယ်ဒါလေးတွေကိုသူတို့အနေနဲ့လဲကြိုးဆိုတယ်เนาะသမရာကြီးကတော်တော်လေးလဲပေါ်ပေါ်ရွရွရှိပါတယ်ကျွန်တော်အနေနဲ့လဲဒါလူချင်းတွေ့တာဆိုလို့အဲ့ဒီမေလာတရက်နေ့ကပထမဆုံးတွေ့ခဲ့တာပေါ့သမရာကြီးကလဲဝမ်းမသက်တာနဲ့ကြိုးဆိုတယ်ကျွန်တော်တို့နိုင်ငံရေးမှာမျော်လင့်တဲ့အကြောင်းတွေလည်းပြောပါပြောပြီးတော့ကျွန်တော်ခုဖွဲ့မဲ့ BNI ကိစ္စလေးကိုဥယျာဉ်မွန်နဲ့ပို့ပြီးတော့ချောချောမွေ့မွေ့ဖြစ်သွားအောင်ပေါ့နော်သူတို့ရောဝိုင်းပြီးတော့
အစဉ်းစားကြမယ်ဆွေးနွေးကြမယ်သူ့အနေနဲ့တော့နားထောင်ရင်းနဲ့အဓိကတော့နားထောင်ပေးမယ်ပေါ့နားထောင်ပြီးတော့ဝိုင်းဝန်းဆွေးနွေးမယ်ဆိုတဲ့သဘောနဲ့နောက်ရက်မှာပြန်ส่งရမယ်ပေါ့အဲ့လိုပြောလိုက်ပြောပြီးတော့သမားကြီးကကြားပါတယ်တဲ့နောက်ရက်ဒီလုပ်မနေနဲ့မနှက်ဖန်ส่งနိုင်မလားပေါ့သမားကြီးကတက်တက်ကြွကြွပဲအရန်ကိုပဲကျွန်တော်လေးစားပါတယ်အဲ့ဒီတွေ့ရတယ်သမားကြီးသူကတက်တက်ကြွကြွနဲ့မနှက်ဖန်ส่งနိုင်မလားတဲ့ရပါတယ်လို့သမားကြီးကျွန်တော်လည်းမြန်လေကောင်းလေပါဆိုတော့နှစ်ရက်နေမှာကျွန်တော်တို့သမားကြီးကဥယျာဉ်မောင်ကိုလှမ်းပြောပြီးတော့နှစ်ရက်နေမှာကျွန်တော်တို့ส่งဖို့ပြောတယ်နှစ်ရက်နေမှာတော့အဓိကကျွန်တော်ရဲ့ BNI အကြောင်းကိုဟိုဥတည်တယ်ပေါ့ဒါပေမဲ့ကျွန်တော်တို့ဒီအစည်းအဝေးတွေ့တွေ့ချင်းအကြောင်းမှာသူတို့ MOD အနေနဲ့လက်မြေပြင်မှာ COC တိစောက်နေတဲ့အကြောင်းတွေပေါ့နော်အဲ့ဒီကိစ္စတွေပြောပြီးတော့ကျွန်တော်တို့ဒီ BNI ကိစ္စတွေကိုဇောင်းပေးပြီးတော့သွင်းတွေ့ခဲ့ကြပါနော်အဲ့ဒီနေ့ကတော့ပါလာကသမရာကြီးရဲ့ဥယျာဉ်မွေရဲ့ကျွန်တော်ရဲ့နောက်ကမ္ဘာကရပြုတ်ပေးတဲ့ဒီနိုင်ငံရေးနယ်ပယ်ကပုဂ္ဂိုလ်တယောက်ရဲ့၄ယောက်ပေါ့ဆိုတော့ဒီအဲ့ဒီနေ့ကကျွန်တော်ထင်တယ်ဥကျော်စောကမေလာ၁ရက်နေ့မှာလည်းမပါဘူး၂ရက်နေ့မှာလည်းမပါဘူးပေါ့အပါတဲ့ခါကျတော့သူ့အနေနဲ့ဒီလောလောဆယ်နိုင်ငံရေးတခြားလုပ်ငန်းတွေကလည်းရှုပ်ထွေးနေတဲ့မအားလက်တဲ့အချိန်ဆိုတော့ဝန်ကြီးနဲ့သမရကိုသူဒီကိစ္စတွေနဲ့ပတ်သက်ပြီးတော့ကြာကြာနာနာသူမမေးပြစ်လို့ဒီလိုမျိုးထုတ်ပြန်တယ်လို့ကျွန်တော်တော့ယူဆပါတယ်နော်ဒါနဲ့ပတ်သက်ပြီးကျွန်တော်အနေနဲ့စိတ်ထဲမှာဘာမှစိုးစိုးဝါးဝါးခံစားချက်မရှိဘူးနားလည်မှုလွဲတယ်လို့ပဲယူဆတယ်သူအနေနဲ့ဒါကိုသိသွားတဲ့အချိန်ကျသူတို့ကလည်းသူတို့ဒါပြန်ပြင်သွားလိမ့်မယ်လို့ကျွန်တော်တော့ယူဆပါတယ်ဘာဖြစ်လို့လဲဆိုတော့သူကိုယ်တိုင်ကအဲ့ဒီဆွေးနွေးပွဲမှာသူမပါတော့မသိတာမျိုးပေါ့ဟုတ်ပါဟုတ်ကဲ့ရှင်အဲ့တော့ဒီစာကိုဖတ်ကြည့်တဲ့အခါမှာပေါ့နော်ဒီဘုန်းနဂါးကဒီတက်မတော်ကိုဟလာဒီ PNR တွေကိုပေါ့နော်ထီထောင်တာကဒါကိုယ်သဘောနဲ့ကိုထီထောင်လိုက်တယ်ဆိုတဲ့သဘောမျိုးဖြစ်နေမလားပေါ့အဲ့တော့ဒါနဲ့ပတ်သက်ပြီးတော့ဘုန်းနဂါးဘယ်လိုနားလဲပါသလဲရှင်ဟောဟုတ်ကဲ့ဟိုကျွန်တော်တော့ဒီစာကိုဖတ်ကြည့်လိုက်တဲ့အချိန်မှာသူ့အနေနဲ့အခုနံပြောသလိုပေါ့ဆွေးနွေးပွဲမှာသူမပါတော့မသိဘူးပေါ့နော်မသိတဲ့အခါကျသူအဲ့ဒါကိုထုတ်ပြန်လိုက်တယ်ကျွန်တော်ထင်တယ်ဟိုသမရာကြီးတို့ဝန်ကြီးတို့ဆိုတာကတော့နိုင်ငံရဲ့ဒီအောက်ဆောင်အဖွဲ့အစည်းတွေတဲ့ကဒီအထင်ကရပုဂ္ဂိုလ်တွေပေါ့နော်သူတို့ကိုယ်တိုင်ဟောကြားကြားနာနာဆွေးနွေးခဲ့တဲ့ကိစ္စတွေမှာတော့သူတို့တိတိကျကျမေးမယ်ဆိုလို့ရှင်မဆွေးနွေးဘူးလို့မပါဘူးလို့သူပြောမှာမဟုတ်ဘူးပေါ့နော်ဥကျော်စောကတော့မသိတဲ့အခါကျတော့ကျွန်တော်မိန်ကွန်းပြောတဲ့ဟာကိုကြည့်ပြီးတော့သူအစောတလင်ထုတ်ပြန်လိုက်တယ်ထင်ပါတယ်ဒါပေမဲ့စူးစူးဝါးဝါးမပါပါဘူးသူရဲ့ဒီထုတ်ပြန်ချက်မှာနော်ပထမအပိုက်နဲ့ဒုတိယအပိုက်မှာကျွန်တော်တွေ့မိတယ်တကယ်ကိုပဲကောင်းမွန်တဲ့စကလုံးနေပါပဲဘာဖြစ်လို့လဲဆိုတော့ဒီမြေပြင်ကဒေါ်လာရေးအဖွဲ့အစည်းတွေပေါ့အနာရှင်ပြုတ်ကြရေးအတွက်လုံနေကြရတဲ့အဖွဲ့အစည်းတွေနောက်တစ်ပိုက်မှာအနာရှင်ပြုတ်ကြရေးအတွက်လုံနေကြတဲ့ပုံကိုယ်တွေကိုသူတို့အနေနဲ့လေးလေးစားစားအတိမတ်ပြုတ်တဲ့အကြောင်းတွေပါသွားပါတယ်ဒါကိုကပဲကျွန်တော်တို့ဒေါ်လာရေးအဖွဲ့အစည်းတွေအပေါ်မှာသူတို့လေးစားတဲ့အတိမတ်ပြုတ်တယ်ဆိုတော့အတိတ်ပဲကိုပေါ်ဆောင်ပေးသားပါအခုနာကပြောတဲ့ဒီဆွေးနွေးပွဲမှာမပါတဲ့တချို့အချက်တွေမပါဘူးဆိုတာကတော့သူ့အနေနဲ့အကြကြနနမသိတဲ့အတွက်ဒါကိုပြောချင်းလို့ယူဆပါတယ်ကျွန်တော်အနေနဲ့တော့ဒီဒီပေါ်မှာတခြားမှတ်ချက်ပြုစရာမရှိပါဘူးတကယ်တမ်းတော့လေကျွန်တော်တို့အဲ့ဒီနေ့ကဆွေးနွေးခဲ့တယ်ဘာလို့ဒီဖြစ်ခဲ့လဲဆိုတော့ကျွန်တော်တို့ဒီစာထုတ်ဖို့ပေါ့နော်ဒီအားနဲ့ပတ်သက်ပြီးတော့အတိမတ်ပြုပူပေါင်းလှုပ်ဆောင်မဲ့အကြောင်းစာထုတ်ဖို့အထိကျွန်တော်တို့ဒီနောက်ရက်မှာပေါ့ဥယျာဉ်မွန်နဲ့ကျွန်တော်တို့ဆက်ပြီးတော့ဆွေးနွေးဖြစ်တယ်ဥယျာဉ်မွန်နဲ့ကျွန်တော်နဲ့ကအဲ့ဒီတုန်းကလူချင်းလဲအတူတူရှိနေကြတာဟုတ်ကျွန်တော်ကအဲ့ဒီသူစီတိလူကိုယ်တိုင်သွားပြီးတွေ့ခဲ့ကြတာနောက်ရက်တင်မှာပေါ့နော်ပူပေါင်းအတိမတ်ပြုပူပေါင်းလှုပ်ဆောင်မဲ့အကြောင်းကိုစာထုတ်ဖို့တွေထိတောင်မှကျွန်တော်တို့ဆွေးနွေးပြစ်ခဲ့ကြတယ်။အဲဒီမှာဇွန်ကနေဇွန်ကအစဉ်ပြောခဲ့ကြတာပေါ့။ဟုတ်တယ်။ဇွန်ကပြောတော့ကတော့ဒီသမရာကြီးရဲ့ဥယျာဉ်မွေရဲ့ကျွန်တော်ရဲ့ခုနကပုဂ္ဂိုလ်တယောက်ရဲ့ပေါ့နော်။ပြောပြီးတော့ကြီးကြီးလေးလေးဖြစ်သွားတယ်ပေါ့အဆင်ပြေတယ်။အဲတော့ကျွန်တော်တို့အပွဲစည်းနဲ့ပတ်သက်ပြီးတော့လည်းသူတို့ထောက်ပံ့နိုင်တဲ့လောက်လည်းထောက်ပံ့မယ်ပေါ့နော်။ဟုတ်ကဲ့။နည်းနည်းပါးပါးပဲပေါ့နော်သူတို့မှလည်းတခြားအဲ့ရလုပ်ငန်းတာဝန်တွေရှိနေသေးတဲ့အတွက်ထောက်ပံ့စရာတွေရှိနေတဲ့အတွက်အများကြီးတော့သူလုံနိုင်မှာမဟုတ်ဘူးနည်းနည်းပါးပါးထောက်ပံ့မယ်ပေါ့နော်အဲ့ဒီလိုမျိုးပေါ့ကြေလေတဲ့အတိုင်းအတာတွေရောက်ခဲ့တယ်ဒါပေမဲ့စာထုတ်မဲ့အပိုင်းကိုတော့စာကိုဘယ်လိုဆင်မယ်ဆိုတာကတော့အဲ့ဒီလိုမျိုးအစည်းအဝေးမှာဒီလိုမျိုးပူးပေါင်းလှုပ်ဆောင်မယ်ဆိုတဲ့အဆင့်အထိရောက်သွားပြီဆိုတော့ကောင်းပါတယ်ပေါ့နော်သမားကြီးကလည်းနောက်ပြီးတော့ဥယျာဉ်မွန်နဲ့ဘုန်းနဂါးကလည်းအတူတူရှိနေတာဆိုတော့စာဘယ်လိုစာထုတ်မယ်ဆိုတဲ့ကိစ္စတွေတော့ကိုယ့်အားနဲ့ကိုဆက်ပြီးတော့ဆွေးနွေးကြပေါ့နော်ဘယ်နေ့အမိထုတ်မယ်ဆိုတာတွေတော့ဆက်ပြီးဆွေးနွေးကြဆိုပြီးတော့အဲ့ဒီလိုမျိုးနဲ့ပဲအစည်းအဝေးကပြီးသွားတယ်အဲ့ဒီအစည်းအဝေးမှာပြောခဲ့တာတွေရှိတယ်ကျွန်တော်တို့ဒီမှာဗာလဲဆိုတော့
COC တိဆောင်နေတဲ့အကြောင်းတွေဥယျာဉ်မှာပြောခဲ့တော့ဒီမြေပြင်မှာလည်းတိုင်ရင်တပ်ဖွဲ့တွေလက်ခံနေတဲ့အကြောင်းပြောတော့ကျွန်တော်တို့ဒီဆွေးနွေးပွဲတွေမှာပေါ့အထည့်ပြောပြခဲ့တယ်သမ္မတကြီးပါတဲ့အချိန်ရောမပါခင်ကရောပေါ့ဘာပြောပြလဲဆိုတော့ကျွန်တော်တို့အနေနဲ့ COC အောက်ကိုအကုန်ဝင်ရမှာဆိုရင်လည်းရတယ်ကျွန်တော်မှာတိုင်ရင်တွေရှိတဲ့လောက်အကုန်နောက်ထပ်ကျွန်တော်စီကိုချိတ်ဆက်ထားတဲ့တိုင်ရင်တွေရှိတယ်အဲ့ဒါတွေအားလုံးကိုကျွန်တော်က MOD ကိုအပ်မယ်အပ်ပြီးတော့ဒီတိုင်ရင်တွေကိုအားလုံးလက်ခံပေးနိုင်မလားပေါ့လက်ခံပေးနိုင်မလားကွက်ကဲပေးနိုင်မလားထောက်ပံ့ပေးနိုင်မလားဆိုတော့ဘုန်းကြီးအနေနဲ့အားလုံးတော့အဆင်မပြေသေးဘူးပေါ့နော်လက်ရှိတောင်မှသူတို့စီကိုတိုင်ရင်ကုတ်တောင်းတာတွေတင်တာတွေစီးရင်တင်တာတွေများနေတဲ့အတွက်နည်းနည်းထိန်းထားရတယ်ပေါ့လက်ရှိအနေထားတိုင်ရင်ကုတ်ကြပြီးသားတွေကိုထောက်ပံ့ဖို့တောင်မှခက်ခဲနေတဲ့အတွက်အဲ့ဒါတွေကိုတော့နည်းနည်းသူတို့လက်ခံဖို့မလွယ်သေးဘူးလို့ပြောတဲ့အတွက်ဟုတ်တယ်ကျွန်တော်ကလည်းအဲ့ဒါကြောင့်ဝန်ကြီးတို့ပြောတာနော်ကျွန်တော်တို့အဲ့လိုမျိုးလက်ကြားယူနေတယ်ဆိုတာကျွန်တော်ပြောတာအဲ့ဒါကိုပြောတာအဲ့ဒီအဖွဲ့တွေကိုမလုပ်ပါနဲ့လို့တားထားလို့လည်းမရဘူးဒီလူတွေကလုံနေကြမှာအဲ့တော့အဲ့ဓာတွေကိုဟိုဝန်ကြီးတို့ပြောတဲ့အတိုင်းပဲ local in အားစုတွေအဖြစ်နဲ့ကျွန်တော်တို့ကစနစ်ကြတဲ့တပ်တစ်ခုဖြစ်အောင်ကျွန်တော်ဘာသာကြိုးစားပြီးစုစည်းတည်ဆောက်မယ်ပြီးရင်ကျွန်တော်နဲ့ဒီကျွန်တော်ရဲ့ဒီ BNRA ဆိုတဲ့အဖွဲ့အစည်းကဝန်ကြီးတို့ရဲ့ command ကို chain တစ်ခုအဖြစ်နဲ့ခံပေးမယ်အဲ့ဒီ chain ကနေပြီးတော့ခုနစုစည်းထားတဲ့စည်းတွေကို command နဲ့စီစဉ်ဖို့ရအတွက်ကျွန်တော်တို့အပူပေါင်းချိတ်ဆက်ဗန်ဒီပေးမယ်ဆိုပြီးတော့သဘောတူမျှခဲ့ကြတယ်ပေးမယ်ဆိုရင်တော့မှသူတို့အနေနဲ့အကုန်လုံးလက်ခံပြီးတော့စီမံကွက်ခဲ့တာတွေတော့တက်စင်တာတွေမလုပ်နိုင်တဲ့အတွက်ဒီကိစ္စလေးကိုသူတို့လက်ခံပေးလိုက်ကြအားလုံးကအဆင်ပြေပါတယ်တဘောလဲတူညီခဲ့ကြတယ်အခုလဲဒါသူတို့အနေနဲ့ဒီကိစ္စစာထုတ်ဖို့ကအလုပ်တွေမအားကြလို့ဖြစ်နေမယ်လို့ကျွန်တော်တို့ယူဆတယ်ဘာလို့လဲဆိုတော့အဲကျွန်တော်တို့အစည်းအဝေးအပြီးမှာပေါ့နော်စာထုတ်ဖို့ကိစ္စတော့မှဘယ်နေ့အမိထုတ်ချင်တယ်လဲဆိုတော့ကျွန်တော်က6လပိုင်းအကုန်လုံးကြေညာခြင်းနဲ့ဆိုတော့အရပါတယ်တဲ့အဲ့ဒီကတော့တရားပေါ့မိတယ်ပေါ့နော်ဘုံကဘာမှမပုံနဲ့အေးဆေးဆေးတာပြန်ကျွန်တော်တို့အဲ့ဒီအရက်ကိုမိအောင်ထုတ်ပေးမယ်ဆိုပြီးတော့စာရေးတာတောင်မှဒေါက်တာဒေသာဆန်းရောပေါ့နော်ဝိုင်းပြီးတော့ဒီစာရေးဖို့စီစဉ်နေတယ်ဆိုပြီးတော့အဲ့တုန်းကဒေါက်တာဒေသာဆန်းတို့လည်းကျွန်တော်တို့နဲ့အတူတူရှိတယ်ဆွေးနွေးကြတဲ့အပြင်မှာဆွေးနွေးကြတဲ့အချိန်ပေါ့အဲ့ဒီအချိန်ကြီးကတော့သမရာကြီးမပါဘူးကျွန်တော်တို့အဲ့ဒီလိုဆိုတော့ဓာရီကသဘောတူပြီးသားနော်စာထုတ်ဖို့ဒီတောင်မှသဘောတူပြီးသားစာတောင်မှဆင်နေပြီဆောလာပိုင်းအကုန်ကိုမိအောင်ထုတ်ပေးပါမယ်ပြောတာဒီနောက်ပိုင်းမှာနိုင်ငံရေးကပုံမူပြီးတော့ဟိုဘယ်လိုပြောမလဲရှေ့လမ်းမို့လုံနေရတဲ့အချိန်မှာတို့အနေနဲ့တခြားတာဝန်တွေပြီလာလို့ဒီဟာကနောင်နေတာလားပေါ့နော်ကျွန်တော်အဲ့ဒါတော့တွေးပါတဘောတူညီမှုတွေကတော့ကျွန်တော်တို့ရှေ့ခဲ့ပြီးသားဟုတ်ကဲ့ရှင်ဟုတ်ကဲ့အဲ့ဒီတော့အခုဘုံနဂါးစီမှာပေါ့နော်ဥစ္စာပြောလို့ရမလားတော့မသိဘူးတရင်တက်ဖွဲ့ဘယ်လောက်ရှိတယ်လို့ပြောလို့ရမလဲရှင်ဟုတ်ကဲ့ကျွန်တော်တို့ကမူလကတော့ကျွန်တော်တရင်ရှင်ရင်ရှိတာပေါ့နော်မူလဆိုတာ2021လောက်ကတည်ရင်ရှင်ရင်ကိုကျွန်တော်တို့ MOD ကို၄ရင်းအပ်လိုက်တော့ကျွန်တော်တို့မှာ၄ရင်းလောက်ပဲကျန်တယ်ပေါ့အဲ့ဒီ၄ရင်းကနေပြီးတော့လှုပ်ရှားရင်းနဲ့ပဲကျွန်တော်ဒီ2021ထဲမှာဒေသအနှံ့ပေါ့ MRD ဖွဲ့ပြီးတဲ့နောက်မှာမြို့နယ်တော်တော်များများအပေါင်းလာတော့ကျွန်တော်တို့10ရင်းလောက်ထိဖြစ်လာတယ်10ရင်း12ရင်းနဲ့အခုဒီမနစ်က2021 6လပိုင်းကနေစပြီးတော့ကျွန်တော်တို့ local အင်အားတွေကိုစနစ်တကျတဲ့ဒီတက်တခုဖြစ်အောင်ဒီဆောက်ကြမယ်ဆိုပြီးတော့ကျွန်တော်တို့အင်အားတွေစုနေတာဒါပြည်သူတွေလည်းအသိပါပဲဒါကျွန်တော်တို့ဝန်ကြီးဌာနတွေလည်းသိတယ်သူတို့နဲ့လည်းဟိုခရိုင်မပြောသည့်တိုင်ပေါ့ကျွန်တော်တို့ဒီအားတွေစုနေတယ်ဆိုတာအင်တာဗျူးတွေမှာလည်းကျွန်တော်တို့ပြောတယ်ပေါ့လူမှုကွန်ရက်ကနေလည်းပြောနေတော့သိတယ်အဲ့ဒီမှာအဲ့လိုစုရင်းနဲ့ကျွန်တော်တို့18ရင်းပေါ့ BNRA ဖွဲ့ဖို့ရတော့18ရင်းကျွန်တော်တို့ရလာလိုက်နိုင်တယ်ပေါ့ဒါပေမဲ့အဲ့ဒီမှာဖွဲ့ခင်လေးမှာ MOD ကိုကျွန်တော်တို့စောစောက2020နဲ့အစောပိုင်းမှာအပ်ပေးထားတဲ့လေးရင်းကို MOD ကပြန်ထုတ်လိုက်ပြန်ထုတ်လိုက်တဲ့အထဲကနောက်တော့အကြောင်းမျိုးကြောင့်သူတို့အဲ့ဒီလူတွေကိုပြန်လက်ခံလိုက်တယ်ပြန်လက်ခံလိုက်တဲ့ဆိုပေမဲ့တည်ရင်း2ရင်းလောက်ကတော့ကျွန်တော်ဒီမှာပဲပြန်နေခဲ့ကြတော့ကျွန်တော်တို့ခုနက BNI ဖွင့်မဲ့စီမှာပဲပြန်နေခဲ့တယ်တည်ရင်းလောက်ကတော့တချို့လူငယ်တွေကနည်းနည်းစိတ်ရှုပ်ထွေးသွားပြီးတော့လုံးလုံးနားသွားကြတယ်တည်ရင်းလောက်နဲ့အဲ့ဒီတချို့ရမိုးတချို့ကတော့ဟိုဘက် MOD အောက်ကိုပြန်ရောက်သွားတယ်ဆိုတော့ကျွန်တော်တို့ဒီမှာအဲ့ဒီမူလရာသားထားတဲ့18ရင်းတဲ့ကိုခုနပြောတဲ့တရင်2ရင်းစာနေပါလောက်တော့ပြန်ပြီးတော့ကျွန်တော်တို့ထပ်ဖြည့်လိုက်ရတယ်ပေါ့အဲ့ဒါကရင်းအဖြစ်နဲ့ကျွန်တော်တို့အသီးသန့်ထပ်ဖြည့်လိုက်တာမဟုတ်ဘူးရှိပြီးသားရင်းနေတဲ့ကိုခွဲတွေအဖြစ်နဲ့ပဲကျွန်တော်တို့ပြန်ဖြည့်လိုက်တာပွဲစည်းပုံထဲမှာတော့ကျွန်တော်တို့လောလောဆယ်18ရင်းပဲကျွန်တော်တို့ထားထားတာပေါ့ဩဟုတ်ကဲ့အဲ့တော့ဖွဲ့စည်းပုံရတော့လောလောဆယ်မှာဒီ18ရင်းရှိနေတယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့
အဲ့တော့ကျမနောက်တစ်ခုမေးချင်တာကဒါဟိုပေါ့နော်ဟိုမနေ့ကလဲထုတ်ပြန်လိုက်တဲ့ထုတ်ပြန်ချက်တစ်ခုရှိပါတယ်ဒီရင်းမာပင်ခရိုင်တိုက်ရင်3456နဲ့ပတ်သက်တဲ့ထုတ်ပြန်ချက်ပေါ့နော်အဲ့တော့ဒီပေါ်မှာရောဒီဘင်္ဂါဘက်ကဘာပြောစရာရှိမလဲဆိုလိုတာကကျမတခါတုန်းကအဲ့ live တစ်ခုမှာကြည်ဘူးတဲ့ခါကျတော့ဒီဒေါ်လာတသန်းပေးထားတယ်လို့ပြောထားတာတွေ့တယ်ပေါ့နော်ဒါပေမဲ့အခုဒီတွေ့တာတော့မနေ့ကထုတ်ပြန်ချက်မှာတော့ကျမသိန်းခန့်လောက်ပဲတွေ့တယ်ဆိုတဲ့ခါကျတော့ဒီပေါ်မှာဘယ်လိုဖြစ်တာလဲပေါ့ဒါနည်းနည်းလောက်အတူရှုံးပြီးတော့ရှင်းပြလို့ရမလားရှင်ဟုတ်ကဲ့ဟုတ်ကဲ့ပါဒီထုတ်ပြန်ချက်ကိုကြည့်လိုက်လို့ရှင်လဲဟိုအရင်တုန်းကနော်ကျွန်တော်ပြောခဲ့တာတွေကတိတ်ပြီးမမှားဘူးဆိုတာတွေ့ရပါလိမ့်မယ်။ဘာလို့လဲဆိုတော့အခုတို့ထုတ်ပြန်ချက်တဲမှာကျွန်တော်ပြောသလိုပဲဒီဒေါ်လာ2သိန်းဆိုတဲ့ကိစ္စကအများကြီးလွဲတယ်။ဒေါ်လာ9000ပဲကျွန်တော်တို့3သိန်း8000ပို့ဝယ်တဲ့တဲမှာဒေါ်လာ9000ပါတယ်။ကျွန်တော်တို့လက်နက်28လက်သွားဝယ်တုန်းကအဲ့ဒီမှာ92အောင်လို့နဲ့ပြောပြီးတော့9လက်ပို့ထည့်ပေးလိုက်တာရှိတယ်။အဲ့ဒါကျွန်တော်တို့ရပေါ့နော်။နောက်တစ်ခုကကျွန်တော်ပါလဲဆိုတော့ဒီလက်နဲ့ဘုံပစ်လောင်ချာ15လက်ဆိုတာကတော့ကျွန်တော်က Global Fundraiser Group ဆိုတဲ့ GFG ရဲ့ချိတ်ဆက်မှုနဲ့ကျွန်တော်ဒီကံရီခေါင်းဆောင်အနေနဲ့တွေ့တယ်အဲ့ဒီခေါင်းဆောင်အနေနဲ့ပဲတိုက်ရိုက်စကားပြောပြီးတော့သူတို့ကတိုက်ရိုက်ခေါ်ပေးတာဆိုတော့အဲ့ဒါကိုတော့ကျွန်တော်ကဒီ KIA ကပေးတယ်လို့ပဲမှတ်ယူထားတယ်ပေါ့နော်သူတို့ငွေချေရတဲ့ကိစ္စတွေတော့ကျွန်တော်ကမသိဘူးပေါ့နော်တကယ်လို့သူတို့ငွေချေရတယ်ဆိုတော့ဒါသူတို့ပေးတာဖြစ်ပါလိမ့်မယ်ပေါ့နော်သူတို့ရဲ့ထုတ်ပြန်ချက်ထဲမှာကြည့်လိုက်ရင်လည်းကျွန်တော်ပြောတဲ့စကားကမမှားဘူးဆိုတာပဲတွေ့ပါလိမ့်မယ်နောက်တစ်ခုကဒီလူတို့ကနော် PRF အစီအစဉ်တွေကျွန်တော်တို့ဘွန်ရောင်းတဲ့အစီအစဉ်တွေမှာကျွန်တော်ဝင်ပြောပေးရတာရှိတယ်။အဲ့ဒီတုန်းကကျွန်တော်အမြင်နဲ့တိုက်ရိုက်ပေါ့ MOD ကိုတော့ကြားခံတာပေါ့နော်။ကျွန်တော်အမြင်နဲ့တိုက်ရိုက်လူတွေပိုက်ဆံရတာရှိတယ်။အဲ့ဒါတွေပဲကျွန်တော်ရပါတယ်။နော်ဟိုဟာတွေကကျွန်တော်တို့ပေးလိုက်တဲ့တိုက်ရင်လေးရင်ကိုပေးတဲ့ကိစ္စတွေကတော့ကျွန်တော်နဲ့မဆိုင်ပါဘူး။နော်ကျွန်တော်ကရတဲ့ဟာကိုရတယ်ပြောတယ်။ဟိုဘက်ကကျွန်တော်မရတဲ့ဟာဟိုတိုက်ရင်လေးရင်ရတာကတော့ကျွန်တော်နဲ့မဆိုင်ပါဘူး။အခုလဲအဲဒါကသူတို့ဆင်ပေးထားတဲ့လက်နက်တရားနဲ့နော်လာတဲ့သူတို့ထောက်ပံ့နေတဲ့ကိစ္စတွေကအခုလဲဟိုလေးရင်ကသူတို့စီပြန်ရောက်သွားပြီလေးရင်ဆိုတဲ့နေရာမှာနော်လေးရင်မဟုတ်ဘူးဒီတရင်ကြော်ကြော်လောက်ပဲသူတို့ပြန်ရောက်သွားတယ်ဘာပဲဖြစ်ဖြစ်စရင်အရာတော့ထုတ်လိုက်ပြီဆိုတော့အခုဒီဘက်မှာဝင်လာတဲ့နှစ်ရင်တော့လဲသူတို့ဟိုဆက်ပြီးတော့ထောက်ပံ့မှာမဟုတ်ပါဟိုရင်နေပဲသူတို့ထောက်ပံ့မယ်လက်နက်တရားလဲဟိုရင်နေပဲပြန်ပေးလိုက်တယ်ဆိုတော့အဲ့ဒါကျွန်တော်တို့ရတာမဟုတ်ပါဒါပေမဲ့ဟိုကျွန်တော်ပြောချင်တာကကျွန်တော်ကလုံးလုံးမရဘူးလို့လဲဘယ်တော့မှမပြောဘူး။အိုး2021အစောပိုင်းမှာမြေပြင်ကိုထောက်ပံ့ဖို့လိုအပ်တဲ့အချိန်ကတော့ထောက်ပံ့ဖို့ကိစ္စတွေကျွန်တော်ခေါင်းခံပြီးပြောခဲ့တာရှိတယ်။ဒီနောက်ပိုင်းမှာထိုက်တဲ့အားလျော်စွာမြေပြင်ကိုထောက်ပံ့နေရောက်လာတော့အဲ့ဒီကိစ္စတွေကျွန်တော်မပြောပြတော့ပြုပြင်ပြောင်းလဲကိစ္စတွေပဲကျွန်တော်ပြောပြတယ်။စောစောလေးက live မှာပြောလိုက်တဲ့ဒီလစဉ်ကြီးတိန့်တရာတရားကိုတိန့်တရာအပြစ်မရဘူးဆိုတဲ့ကိစ္စကဘာလို့ကျွန်တော်ပြောရလဲဆိုတော့ဒါကနောက်ပိုင်းမှာကျွန်တော်စဉ်းစားကြည့်တာသွေးရသားရဟုတ်မဟုတ်တော့မသိဘူး။အခုနာပြောတဲ့အဲ့သူတို့ထုတ်လိုက်တဲ့တိုင်ရင်လေးရင်နဲ့ရင်းမှုကတကြီကြီနဲ့လာလာပြောတာအခုကျွန်တော်တို့မှအဲ့ဒီတလတရာပေးတဲ့ကိစ္စမရဘူးအများဆုံးလာမှ28သိန်းရတယ်အနည်းဆုံးလာဆိုကျွန်တော်တို့15သိန်းရတယ်ဆိုပြီးတော့ခဏခဏအဲ့ဒါကိုတင်ပြပေးပါကျွန်တော်တို့ပြောလို့လည်းမရလို့လူတို့သိအောင်ပြောပေးပါလို့ခဏခဏလာဘူးစားလို့ကျွန်တော်ကပြောပေးလိုက်အဲ့ဒါမရဘူးပြောတာကျွန်တော်အာပေါ်လည်းမဟုတ်ဘူးသူတို့အဲ့ဒီတိုင်ရင်မှုကအကူအညီတောင်းလို့လာပြောတာတကယ်တမ်းကျတော့အဲ့ဒီတိုင်ရင်မှုကဟိုအောက်မှာအခုပြန်ရောက်နေကျွန်တော်ကိုလာပြောတာကเจ้าချဖို့လာတော့မှကျွန်တော်တွေးလိုက်မိသေးတယ်။ဘာပဲဖြစ်ဖြစ်ထားပါတော့ဒါကတော့ကျွန်တော်တို့ live မှာလည်းရှင်းခဲ့ပြီးပြီ။အခုဆိုရင်ပြည်သူတွေပိုနားလည်သွားတော့ပါပြီ။ကျွန်တော်ပြောတဲ့9000ရတယ်၊9လက်ရတယ်။အဲတော့ဟို15လက်က KIA ပေးတယ်။နောက်တစ်ခုကဟိုလူတို့ကကျွန်တော်နာမည်နဲ့တိုက်ရိုက်လူတဲ့ငွေမျိုးတွေကျွန်တော်ရတယ်။ PRF တို့ဘွန်းတို့ကျောင်းတဲ့အစီအစဉ်တွေမှာကျွန်တော်ဝင်ပြောပေးတော့ဒါပါပဲ။ကျန်တာတွေကတော့သူတို့ရဲ့ရင်းတွေကိုသူတို့ပေးတာဖြစ်တယ်ဒါကကျွန်တော်အပ်လိုက်တဲ့လေးရင်းမှာမဟုတ်ဘူးမြို့နယ်တော့မှာတခြားရင်းတွေတောင်10ရင်းလောက်ရှိတယ်သူတို့ပေးအဲ့လိုမျိုးပေါ့နော်ကျွန်တော်ကိုမလို့တည်တံ့ပေးတာလည်းမဟုတ်ပါသူတို့ရင်းကိုသူတို့ပေးတာဖြစ်ပါနော်အော်ကျွန်တော်တည်တံ့ပေးတာကတော့ခုနကပြောတဲ့ကိစ္စတွေရပါဘုန်းကအခုကြတော့ဘုန်းကဘယ်လိုမျိုးစစ်ပြီးတော့ရက်တီရမလဲရက်တီသွားမလဲပေါ့အဲ့တော့တိကျဖွဲ့အနေနဲ့ပဲစစ်ပြီးရက်တီသွားရမလားပေါ့ဘယ်လိုမြင်တယ်လဲအဲ့ဒါလေးဆွေးနွေးပေးပါဦးဟုတ်ကဲ့ကျွန်တော်တို့မှာကျွန်တော်တို့စိတ်ထဲမှာတော့တရားလို့ခံယူမထားပါဘူးเนาะလုပ်ငန်းလုပ်တဲ့နေရာမှာတော့ကိုယ်ပုံစံလေးနဲ့ကိုယ်အစဉ်ပြေတဲ့စုဖွဲ့မှုတစ်ခုအဖြစ်နဲ့ဖန်တီးတယ်လို့ပဲမြင်ပါတယ်ကျွန်တော်တို့မှာဘုံအိမ်မက်တွေပုံပန်းနိုင်နေရှိကြပါဒီကနေ့ကျွန်တော်တို့ရဲ့ဒီဒေါ်လာရေးအစိုးရဆိုတာလဲဒီသူကဒေါ်လာရေးတာဝန်တွေကိုထမ်းဆောင်ဖို့စုဖွဲ့ထားတဲ့အဖွဲ့ကြီးတစ်ခုဖြစ်တယ်အဲ့ဒီလိုပဲเนาะအခြားတိုင်းရင်းသားနယ်မြေတွေမှာလည်းဒီလိုဒေါ်လာရေးလှုပ်ဆောင်ဖို့ဟိုးရှေးကလေးကစုဖွဲ့တာတွေရောအခုလက်တလောကာလမှာစုဖွဲ့ကြတာတွေရောအတူတူပါ
ကျွန်တော်တို့တွေကဘာပဲဖြစ်ဖြစ်လက်တွဲလှုပ်ဆောင်သွားကြရမယ်အဖွဲ့တွေလို့မြင်ပါတယ်။အဲ့လိုဖြစ်ချင်လို့လဲကျွန်တော်အနေနဲ့ကျွန်တော် BNR အခြေညာတဲ့အချိန်မှာတောင်မှကျွန်တော်တို့ကဒဇင်မထောင်ဘူးအစုခွဲတာမဟုတ်ဘူးเนาะကျွန်တော်တို့ရဲ့တည်တံကိုကျိုးစည်းပွားအတွက်လှုပ်တာမဟုတ်ဘူးဆိုတာကိုကျွန်တော်အနေနဲ့ပြောဆိုခဲ့ပြီးဖြစ်ပါ။เนาะခုနပြောသလိုအစဉ်ပြေမဲ့ကိုပိုင်စုဖွဲ့မှုပုံစံပန်တီးတာဖြစ်ပေမဲ့ကျွန်တော်တို့ကဒီကြားဆိုတဲ့အတိတ်ပဲမဟုတ်ဘူး။ကြံတဲ့တိုင်းရင်းသားညီကိုတွေလိုပဲเนาะကိုကိုအနေကိုအစဉ်ပြေမဲ့စုဖွဲ့မှုပုံစံဖန်တီးပြီးတော့ဒေါ်လာရင်းမှာတော့အားလုံးနဲ့လက်တွဲသွားမှာပါ energy နဲ့လက်တွဲမယ်တိုင်းရင်းသားညီကိုတွေနဲ့လက်တွဲမယ်လက်မတွဲခြင်းနဲ့လူနဲ့ကတော့ဟောကျွန်တော်တို့မတတ်နိုင်ဘူးပေါ့ဗျာလက်တွဲခြင်းနဲ့သူတွေနဲ့တော့နိုင်ငံရေးသဘောထားမှန်တဲ့သူတွေတိုင်းနဲ့တော့ကျွန်တော်လက်တွဲသွားမှာပါဒီဒေါ်လာရင်းလမ်းကြောင်းပေါ်မှာအားလုံးနဲ့အတူတူရှောက်မှာပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဘုန်းကကျေးဇူးတင်ပါတယ်အဲ့တော့ကျမတို့ဒါဒီနေ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့အာဒီအမျိုးသားညီညွတ်ရေးအစိုးရပေါ့နော်ကာကွယ်ရေးဝန်ကြီးဌာနနဲ့လည်းတွေ့ဆုံမေးမြန်းခွင့်ရဖို့ကြိုးစားနေတယ်ဆိုတဲ့အကြောင်းကိုပြောကြရင်းနဲ့ဒီနေ့အင်တာဗျူးကိုဒီမှာရပ်နားလိုက်ပါ